啊，လက်လွတ်စပယ်စကားတွေ ਨੇ မပြောစီစင်တာကိုပြောစင်တာသူနီးသူဟန်တွေ ਨੇ ခဏကျွန်တော်ပြောတဲ့အဆင့်ကဲဆင့်ကဲပြောင်းလဲမှုတွေကိုလုတ်ပေးတဲ့လူတွေမှာအဆင့်ကဲဆင့်ကဲလူတွေအများကြီးခံနာအောင်ပါအဲ့ဒီကမှအမာရွေးနေအကုန်ဖြစ်နိုင်တာဒါပေမဲ့နာမည်ခံပြီးလုတ်ပေးနေတဲ့လူကတော့အပြောခံမတော့အဲ့ဒါလည်းပြဿနာမရှိဘူးသူလုတ်တဲ့ယူရဲ့ချက်ကိုကဒီလူတွေကိုတက်သူလုတ်တာပဲကိုတည်းယူရဲ့ချက်ကပေးတယ်ဒါပေမဲ့တမင်တကူတကငကူတဲကကိုလိန်ချင်းလို့လုတ်တာလည်းဖြစ်နိုင်တယ်ဒါပေမဲ့ဒါဒီအမှန်တကယ်လုတ်နေတဲ့လူတွေကိုပါအဲ့ကြောင့်ဖြစ်စေမှာအမှန်တကယ်လုတ်နေတဲ့လူမှာမလုတ်ရဲမကန်ရဲအောင်ဖြစ်သွားစေမှာအမှန်တကယ်လှူမဲ့ပြည်သူများကိုပါမလှူရဲအောင်ဖြစ်ကုန်မှာအဲ့ဒါကိုသူကဘက်ကလှူချင်တာအဲ့ကြောင့်လည်းသူတို့ခါတော့ဆွဲသွင်းမှာအဲ့လိုဆွဲသွင်းလိုက်ပြီးဆိုတာနဲ့ကျွန်တော်ကနပြောသောตัวตุ NUG ก็นี่เปาะดีพั่วดิพั่วท่าดาบ่ฮู้ปู NUG แลบ่พั่วได้หูถ้ากูจนเชี้ยปะจินน่ะบอกจินน่ะก็จนเราดิซีนชิ้นพั่วดิอะมาจีหลบลุเสียได้สิดิถ้าดิอารมณ์ดิจนเราคณะပြောตุลูดีနိုင်ငံนี่มาจนเราอะมาซูมีบงมีมือล้างส่งเนี่ยจนเราดิอะกုံตั้วลุยาเลยだเมอะกูอเนท้ามาไอ้นี่จากันซัพพลายลุไปนี่แหละพั่วสีไม่ใช่เบเนี่ยတို့ဒီမဟုတ်ဥဆောင်ပေးအဲ့ဒီကုညီပေးနေတဲ့လူတွေမရှိပဲနဲ့ကျွန်တော်တို့ဒီအရှိတန်းကိုသွားဖို့ရောက်ဖို့ဆိုတာအလွန်အထန်ခက်ခဲရှိတယ်။ဒါတွေအလုံးကလည်းထုတ်ပြောလို့လည်းမရဘူးရှင်းပြလို့လည်းမရဘူး။သွားတဲ့လမ်းကြောင်းတွေလည်းလူတွေပတ်စံပဲရောက်ရတယ်ဘယ်လို့မှရှင်းပြလို့ကိုမရဘူး။ဘယ်လို့မှမဖြစ်နိုင်ဘူးဒီကိစ္စ။အဲ့ဒီမှာသူ့ကိုယူတွေ့ယူလိုက်တာလည်းဖြစ်နိုင်မယ်။ဒါကြောင့်ကျွန်တော်ပြောတယ်အခုနိုင်ငံတကာကအကူအညီတွေပေးနေတယ်တကမ္ဘာလုံးကအကူအညီတွေပေးတယ်နိုင်ငံတကာ International Aid INGO တွေအဲ့ဒီအပင်းနေရနေပြီးတော့ကျွန်မရှင်ကြီးများလက်ထဲထည့်လိုက်ရင်တော့တရားခင်လို့သူတို့ယူလိုက်မှာသူတို့အဖွဲ့စီကတဆင့်သွားရင်တော့နောက်ဆုံးသူတို့လှူခြင်းနဲ့အခြေခံပြည်သူတာဂက်ပေါ့နော်ဒီလှူခြင်းနဲ့အဖွဲ့စီကိုတော့မှပြည်သူဆိုလည်းပြည်သူပေါ့ဘာမှစစ်ပေးတော့ကတော့အနည်းဆုံးတော့30ခန်းတော့ရောက်မယ်80ခန်းတော့ပျောက်သွားမယ်ဒါပေမဲ့သူတို့အဲ့ဒါကို30ခန်းတော့ရောက်ဖို့အတွက်တရားရင်ရတာအဲ့ဒါ process ပဲလုပ်ငန်းစဉ်ပဲအဲ့ဒီတည်းမှာမှအများဆုံးရအောင်သူတို့နီးမျိုးစုံနဲ့ဥပဒေတွေနဲ့တားရဲလူမှန်တဲ့အဖွဲ့အစည်းတွေကိုရွေးချယ်ရတာဒေချာတာတကူကငကူတည်းကတရားလုံးမလှူတိုင်းတော့တရားလုံးမစပြီးတော့မရင်ဘူးဆိုရင်တော့ခဏတော့ကိုပေးချင်တဲ့အကူကြီးပေးချင်တဲ့အဖွဲ့အစည်းကိုတပြားမှရဖို့မရှိဘူးတုံ့ညပဲဒါပေမဲ့ကိုတရားစပြီးတော့ရင်းလိုက်ရင်သူတို့စီ30ရောက်ရင်လေတုံ့ညတပြားမှမရတာနဲ့30ရသေးတယ်လေ20ရလဲ20ပဲရသမျှအမြတ်ပဲပြောချင်တာကအဲ့ဒီတဲမှာမှတရားစပြီးမူရင်းကလှူလိုက်တဲ့တရားကနေပြီးတော့နောက်ဆုံးအဆုံးဖြစ်တဲ့အလူကိုလှူခြင်းနဲ့လူလက်ထဲကို30 40 50 60 80 80 90တရားလုံးရအောင်မိမျိုးစုံနဲ့調査ရတာဒါပေမဲ့တရားလုံးရဖို့ဆိုတော့မဖြစ်နိုင်ဘူးလမ်းမှာကတော့လောက်ဆောင်တဲ့လူတွေရဲ့လမ်းစိတ်တွေရှိမယ်သူတို့ရဲ့အသက်မွေးရာအကြောင်းပြတွေသူတို့ရဲ့လကားတွေရှိမယ်သူတို့ရဲ့အသုံးစိတ်တွေရှိမယ်သူတို့ဖြုံးတာတွေရှိမယ်သူတို့နဲ့အိတ်တဲထက်တာတွေရှိမယ်ဒါတွေကသဘာဝတရားပဲတကဘာလုံးဖြစ်နေတာတကဘာလုံးမှာရှိတဲ့ NGO တွေ NGO ဒီပြဿနာအကုန်ပဲဒါပေမဲ့အဲ့ဒါတွေမလုပ်ပေးရင်လည်းဘယ်သူမှအလကားလာမလုပ်ပေးဘူး volunteer ဆိုတာကဘာကြီးမှမရှိဘူးယာယီပဲရမှာအခုစေသာခြေတမ်းပဲဖြစ် UK A ပဲဖြစ်ဖြစ်မွတ်စလင် A ပဲဖြစ်ဖြစ်ခဏတော့ NST ပဲဖြစ်ဖြစ်ဘဲအဖွဲ့စီပဲဖြစ်ဖြစ်နယ်စီမချဘော်ဒါဘာကြာဆရာဝန်များအဖွဲ့ပဲဖြစ်ဖြစ်မူရင်းအလှူရှင်နိုင်ငံများကပေးတဲ့တိတ်အဝန်တန်းတရာပေးလိုက်ရင်အဲ့ဒီပတ်စံသည်တကယ်ဒုက္ခရောက်နေတဲ့လူလက်ထက်ကို10တန်းရောက်ရင်ကံကောင်းတန်း20ရောက်ရင်ကံကောင်းဈားထဲမှာအစစ်စစ်ကုန်မှာအဲ့ဒါကိုကျွန်တော်တို့ဒီလက်ကိုလက်ခံတာအားမှာဒီစနစ်ဒီလက်ကိုလက်ခံတာအားမှာပြောချင်တာကဒီလိုမတရားလုပ်တဲ့လူတွေကိုဝိုင်းပြောခြင်းအားဖြင့်နောက်လူများကိုသတိပေးတာမလုပ်ရဲအောင်သတိပေးတာလေအဲ့လိုရှုထောက်ပါစဉ်းစားရင်လေမှန်ပါတယ်တိုးတော်လေကျွန်တော်တို့ကကျွန်တော်တို့အကြောင်းကိုပို့ပြီးချဲ့မယ်အကြောင်းကိုကြည့်ပြီးတော့ပို့ပြီးခွဲမယ်ပြိုကွဲအောင်လုပ်မယ်တစ်ဖက်ကလူတွေရှိနေတာဆိုလေကျွန်တော်သဘောပေါက်ဖို့လိုအပ်တယ်ဒါမဲ့အခုအနေထားဒီလူတွေလူတွေအားလုံးဒီတော်လိုင်းရေးလုပ်နေတာရှေ့တန်းမှာမှလက်နဲ့နဲ့ကင်ပြီးတိုက်နေတာမဟုတ်ဘူးငွေတေးရံမုံငွေရှာတဲ့လူကလည်းအဲ့လက်နဲ့ကင်တဲ့လူတွေထက်ပိုအရေးကြီးတယ်ဒါဒီအဖွဲ့စည်းတစ်ခုကိုတည်ထောင်တဲ့လူတွေစီးပွားရေးလုပ်ငန်းတစ်ခုကိုတည်ထောင်တဲ့လူတွေလုပ်ငန်းတစ်ခုအောင်မြင်လုပ်တဲ့လူတွေအားလုံးသဘောပေါက်တယ်
ရန်မုံငွေကအရေးကြီးတယ်ဒါကြောင့် NUG အစိုးရရဲ့ရန်မုံငွေအရေးကြီးတယ်ရန်မုံငွေမရှိဘဲနဲ့ရက်တီလို့သူတို့မှကြတော့အဲ့ဒီရန်မုံငွေကြီးကိုအထုတ်လိုက်ထားတတ်ထိုင်လိုက်တာအားရမုံလေနိုင်ငံနိုင်ငံမှာရှိတဲ့အားလုံးကိုသူတို့ကတတ်ထိုင်လိုက်ပြီအဲ့ဒါတွေအားလုံးရောင်းချပြီးတော့အဲ့ဒါတွေအားလုံးကိုသူတို့ကတလွဲသုံးစားလုပ်ပြီးတော့သူတို့အဆက်ဆက်ဖို့အတွက်သူတို့မှခဏတော့ဒီလက်ပတ်လို့ရအောင်လုပ်လို့ရတယ်ကျွန်တော်တို့ NUG မှာတပြားမှမရှိဘူးရန်မုံငွေရန်မုံငွေမရှိဘဲနဲ့ပြည်သူတွေကိုဘယ်လိုထောက်ပါမလဲရန်မုံငွေမရှိဘဲနဲ့စီဒီအမ်ကိုဘယ်လိုထောက်ပါမလဲရန်မုံငွေမရှိဘဲနဲ့ကုမဖြစ်လာမယ်ကာကွယ်တပ်မတော်မှရှိတဲ့လိုအပ်တဲ့ပစ္စည်းတွေဘယ်လိုထောက်ပါမလဲရန်ကုန်မရှိလို့ပြင်းနေပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေလုပ်ဖို့အတွက်ဒီ software တွေလုပ်ဖို့အတွက်ဒီ license တွေလုပ်ဖို့အတွက်ဒီ internet တွေလုပ်ဖို့အတွက်ဘေးရရမယ်အဲ့တော့ရန်မုံငွေရှာတဲ့လူကလေတော်လိုင်းတစ်ခုမှအဖွဲ့စည်းတစ်ခုမှအလွန်အမတန်ရေးကြည့်တာအဲ့တော့အမှားယွင်းရှိမယ်မရှိဘူးလို့ကျွန်တော်တခွန်းမပြောဘူးလူသားဖြစ်တဲ့အတွက်လိန်ကောက်တဲ့လူရှိမယ်ကိုကျိုးအတွက်အသုံးချတာလူရှိမယ်ဒါပေမဲ့ကျွန်တော်ပြောသလိုတရားရန်ကတော့နေပြီးတော့80ရောက်ဝိုင်းရင်ကျွန်တော်တက်တာဒါအောင်မြင်မှုပဲ50မဆိုးသေးဘူး40မဆိုးသေးဘူး40အောင်မဖြစ်ဘူးလေကျွန်တော်တို့သတိထားမှာဒါကျွန်တော်တို့ပေးဆက်နေရမှာဘာဖြစ်လို့လဲကိုတရားလှူတိုင်းကိုအလူပေးခြင်းနဲ့လူပေါ့ဒီကိုဘယ်ရလို့ရောက်ဝင်ဆိုတာမဖြစ်နိုင်ဘူးကဘာကြီးမှလည်းမဖြစ်နိုင်ဘူးသူကုလသမဂ္ဂရတဲ့ရံပုံငွေတွေအားလုံးကုလသမဂ္ဂသူရုံးဖွဲ့တွေလာစားအရင်ပေးလိုက်တာကဘာလုံးကလူထားတဲ့မှာတန်1ဘီလီယံလူလိုက်ရင်ကုလသမဂ္ဂဝန်ထမ်းတွေပဲဟောတန်း6ပါလောက်ဝန်ထမ်းကယူသွားပြီတကယ်ဒီဒုက္ခရောက်တဲ့လူလက်ထက်ကိုတန်း400လောက်ပဲရောက်တာဒါကြီးကဖြစ်စဉ်ဒီဖြစ်စဉ်ကိုကျွန်တော်သဘောပေါက်ကိုပေါအောင်အဲ့တော့ဆိုလိုချင်တာကဆိုလိုချင်တာကဒီရံမုံငွေရှာနေတဲ့အသက်သွေးကြောသည်အလွန်အမတန်ရည်ကြီးပါလေအဲ့တော့ကုညီနိုင်တဲ့လူများဆက်လက်ကုညီပေးကြပါအဲ့ဒီရံမုံငွေရှိမှသာလေကျွန်တော်တို့ဒီဒေါ်လာရည်သည်ဆက်လက်ရှိသွားလို့ရမှာဒါကြောင့် NUG အစိုးရကနှီးမျိုးစုံနဲ့လေရံမုံငွေရှာနေပါလေထုံနည်း၎င်းပဲကျွန်တော်ကနပြောသလိုမိမိစန္ဒနဲ့မိမိဒေါ်လာရည်လုံနေကြတဲ့လူများအတွက်လည်းအလွန်အမတန်ရည်ကြီးတဲ့ရံမုံငွေဒါပေမဲ့အဲ့ဒါကြတော့သူတို့သက်ဆိုင်ရနေအချင်းချင်းလူကြတာအဲ့ဒါလေတခုပါကောင်းလဲဆိုတော့တစ်ဖက်ကရန်သူကအဲ့လိုအဖွဲ့တွေများနေတယ်အဲ့လိုကူညီရဲ့လူများတဲ့ခါကျတော့သူတို့ဘယ်သူ့ကို target လုပ်ပြီးတော့ဖြိုးဝါမှန်းမသိဘူးတစ်ဖွဲ့မိပြီပဲနောက်အဖွဲ့တရားကြံအောင်ပါလေတစ်ဖွဲ့တည်းကိုတည်းရှိတယ်ဆိုအေးတစ်ဖွဲ့တည်းကိုဖြိုးလိုက်ရင်ကျွန်တော်တို့ဘက်ကတခါတည်းကြဆုံးသွားမှာလေကျွန်တော်တို့ကအဖွဲ့များလေဒီချိန်မှာကောင်းလေပဲသဘောထားကွဲလေကောင်းလေပဲဘာဖြစ်လို့လဲအဲ့ဒါမျိုးမကြမှာကျွန်တော်တို့ဒီတပတ်ရန်သူကိုကြည့်ရမှာရန်သူကဖြိုခွဲဖို့ကြိုးစားနေတာတနေရာထဲကိုဖြိုခွဲခံလိုက်ရင်ကျွန်တော်အားလုံးကြဆုံးသွားမှာတနေရာထဲမှာစုနေလို့လည်းမရဘူးသဘောတရားကဒါကိုဆိုလိုချင်တာဒါကြောင့်ကျွန်တော်တို့ဒီအရာရာကိုသေချာစဉ်းစားဖို့လိုအပ်ပါတယ်အမှန်တကယ်လှုပ်ဆောင်နေတဲ့လူများအတွက်လည်းမနစ်နာစေခြင်းဘူးပြီးတော့အဲ့ဒီလူတွေကလည်းတကယ်အသက်သွေးကြောပါအောက်ဆီဂျင်နေပါအဲ့တော့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့အကွဲကျွန်တော်တို့ရဲ့သဘောထားအလွဲကျွန်တော်တို့ရဲ့ပြောဆိုနေမှုများကိုသူတို့ဘက်ကလူများကအချိန်မီဖြိုခွင်းဖို့စောင့်နေတယ်ဆိုတာကိုလည်းအထူးသတိထားဖို့လိုအပ်တယ်ကျွန်တော်တို့ဒီဒါတာမန်ချိန်မဟုတ်ပါဘူးဒေါ်လာရေးလုံနေတဲ့အချိန်မှာဒေါ်လာရေးလုံနေတဲ့အချိန်ဖြစ်တဲ့အတွက်ကျွန်တော်တို့တွေဘလောက်ပဲသဘောထားကွဲကွဲအားလုံးမြို့သိပ်ပြီးအားလုံးစည်းလုံးစွာနဲ့တယောက်တယောက်ဖေးမှပြီးပြောဆိုပြီးသွားမှာပြောချင်တာက10ယောက်ရှိရင်10ယောက်လုံးညီရင်ကျွန်တော်တို့ပဲ10ယောက်အားရမယ်အဲ့တည်းမှာတယောက်တည်းသူကအနောက်ရပ်ပေးနေလေအဲ့တယောက်ကိုကိုမသိကြအောင်ဆောင်ပြီးကိုပဲပါလာဖို့အတွက်တီးခံပြီးနေရင်ကိုထွက်တယောက်မလျော့သွားဘူးပေါ့အဲ့ဆို6ယောက်နဲ့ရင်ဆိုင်မဲ့စား10ယောက်နဲ့ရင်ဆိုင်ရမှာအဲ့တည်းမှာ2ယောက်ကသဘောထားကွဲနေလေကျွန်တော်တို့ကတီးခံတာပြီး7ယောက်နဲ့ရင်ဆိုင်မဲ့စား10ယောက်ဖြစ်အောင်ကျွန်တော်တို့စီရုံးမှာပြီးမှကျွန်တော်တီထောင်တဲ့နေရာမှာအနောက်ရှက်မဖြစ်မယ်ဖြတ်မြင်းနေမရှိတဲ့ခါကြမှာကျွန်တော်တို့ကနတော့ကိစ္စတွေအားလုံးဆွေးနွေးညှင်းခုံပြန်လည်ပြောဆိုလို့အကုန်ရပါလေ။ဒါအခုခေတ်ကာလကြီးမှာဖြစ်ပျက်သမျှအားလုံးဒီတာဝန်ယူမှုတာဝန်ခံမှုအနေနဲ့ကျွန်တော်တို့ဒီ recording လုပ်ထားလို့ရတယ် screen shot တွေရိုက်ထားလို့ရတယ်အကုန်ပြောဆိုအကုန်လုပ်လို့ရတယ်အကုန်မှတ်တမ်းနေယူထားလို့ရတယ်။မမှန်တဲ့လူတွေကမမှန်တဲ့အတိုင်းသချင်းကြရင်ပေါ်လာမှာပဲ။သို့တော်လေအချိန်နေအချိန်ခါရရှင်းပြလို့မရတာတွေအချိန်နေအချိန်ခါရချပြလို့မရတာတွေအများကြီးချပြလို့လည်းမဖြစ်နိုင်ဘူးလေကျွန်တော်ကတည်းကပြောတဲ့လုပ်ငန်းစဉ်အဆက်ဆက်ကအဆင်စင်စီဘယ်လိုမှချပြလို့မရတဲ့ကိစ္စတွေပါအမှန်ကတော့အချိန်ကြာလေကြိုက်လေမဟုတ်ပါဘူးအချိန်ကြာလေသူတို့ပြုတ်ကွဲဖို့မြန်လေပဲ
ကျွန်တော်တို့ကလက်ရှိအရှိတရားတစ်ခုကိုလက်ကိုလက်